မင်္ဂလာပါရှင်ကျမတိကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့နွေကာလမှာဖြစ်ပေါ်တတ်တဲ့မိုးလေဝသဖြစ်စဉ်တွေနဲ့ပတ်သက်ပြီးကြိုတင်သတိပေးနှိုးဆော်ချက်အမှတ်စဉ်3မြင်းဆောင်2024ထုတ်ပြန်လိုက်တဲ့အကြောင်းကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအရရက်မှာနွေကာလဖြစ်တဲ့ဧပြီလနဲ့မေလတွေအတွင်းမှာနေ့ပူချိန်တွေဟာတဖြည်းဖြည်းမြင့်တက်လာရကနဲ့အပူပြန်တက်တိမ်တွေဖြစ်ထွန်းပြီးတော့မိုးလေညနေပိုင်းတွေမှာမိုးတိမ်တောင်ဖြစ်ထွန်းနိုင်ပြီးအဆိုပါမိုးတိမ်တောင်ရွေးရှာရနေရာတခြားမှာလေပြင်းတွေတိုက်ခတ်တာလေပြင်းနဲ့အတူတူထစ်ချုံတာမိုးကြိုပြစ်တာလျှက်စီးလက်တာမိုးသီးကျွေတာနဲ့နေရာကွက်ကြားမိုးထစ်ချုံရွာတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်ပါတယ်လေပြင်းတိုက်ခတ်စဉ်မှာမြေပြင်ရေပြင်လေပြင်းဟာတနအီကိုမိုင်40ကနေမိုင်50အထိတိုက်ခတ်နိုင်ပါတယ်အကြံပြုချက်အနေနဲ့ကတော့ပြည်သူတွေအနေနဲ့နွေကာလဖြစ်တဲ့ဧပြီလနဲ့မေလတွေအတွင်းဖြစ်ပေါ်လာနိုင်တဲ့မိုးလေဝသဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့အထူးပြုပြုနေထိုင်သွားကြဖို့နဲ့ပြည်ရင်းလှင်ကြောင်းပြန်တက်ရေးနဲ့ရေချောင်းခင်းစင်တွေအနေနဲ့လည်းကြိုတင်သတိပြုနိုင်ဖို့အသိပေးနှိုးဆော်လာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မန်းရှားရဲ့အမြင့်ဆုံးအပူချိန်စံချိန်တစ်တွေကိုဖော်ပြပေးပါမယ်။ချောင်းမြုပ်မှာတော့ 45.2 ဒီဂရီဆယ်စီယပ် 113 ဒီဂရီဖာရင်ဟိုက်ရှိပြီးတော့ဆောင်းတို့မြို့မှာတော့ 40.9 ဒီဂရီဆယ်စီယပ် 105.3 ဒီဂရီဖာရင်ဟိုက်ရှိပါတယ်။ဒါ့အပြင်ရင်းမြို့မှာလည်း 39.5 ဒီဂရီဆယ်စီယပ်နဲ့ 103.1 ဒီဂရီဖာရင်ဟိုက်အထိအမြင့်ဆုံးအပူချိန်စံချိန်သစ်တင်တယ်လို့မြို့သားနယ်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ခဲ့ပါတယ်။ဒါ့အပြင်ရင်းနှင်းမဲ့အခြေအနေသတင်းကိုလည်းဖော်ပြပေးပါမယ်။2024ခုနှစ်ဧပြီလ1ရက်နေ့ဒီနေ့မော်လန်တနအီချင်းထုတ်ပြန်ချက်မှာတော့ ERI မြို့ရဒီနေ့မြန်မာစံတော်ချင်း12နာရီခွဲချင်းတိုက်ထွာချက်တွေရမန်းလေးမြို့မှာ285စင်တီမီတာကိုရောက်ရှိနေပါတယ်။အဆိုပါမြို့ကတော့နောက်9ရက်အတွင်းမှာလက်ရှိရေမှန်းအောင်ပေဝက်ခံကျဆင်းနိုင်ပြီးရင်းမြို့ရဲ့ရင်းနှဲသတိပေးမှတ် 360 စင်တီမီတာအောက်မှာဆက်လက်တည်ရှိပါမယ်။ချင်းရင်းမြို့ကတော့ဒီနေ့မြန်မာစံတော်ချင်း12နာရီခွဲချင်းတိုက်ထွာချက်တွေရမော်ရွာမြို့မှာ86စင်တီမီတာကိုရောက်ရှိနေပါတယ်။အဆိုပါမြေကတော့နောက်9ရက်အတွင်းမှာနှစ်လက်မကန့်မြင့်တက်လာနိုင်ပေမဲ့ရင်းမြို့ရဲ့ရင်းနှဲသတိပေးမှတ်100စင်တီမီတာအောက်မှာဆက်လက်တည်ရှိနိုင်တယ်လို့ဖော်ပြလာခဲ့ပါတယ်။ဆက်လက်ပြီးတော့2024ခုနှစ်ဧပြီလပထမဆယ်ရက်ပတ်အတွက်မြေရဲ့အခြေအနေခန့်မှန်းချက်တွေကိုဖော်ပြပေးပါမယ်။ PR မြေကတော့မြစ်ကြီးနားမြို့ပမော်မြို့ရွှေကိုမြို့ကတာမြို့တပိတ်ချင်းမြို့မန္တလေးမြို့စကိုင်းမြို့မြင်းမြို့ပခုံးကူမြို့ညာဦးမြို့ချောင်းမြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်းဒရာမြို့နဲ့ဇလုံမြို့မှာပေဝက်ကနေ၃ပေကန်လက်ရှိရမှတ်တွေတက်မြင့်တက်ပါမယ်။ချင်းရင်းမြေကတော့ခန်းနီမြို့ဟ ோம் လင်းမြို့ဖောင်းပင်မြို့မော်လိုက်မြို့ကလေးဝါမြို့မင်းကင်းမြို့ကနေမြို့နဲ့မုံရွာမြို့မှာပေဝက်ကနေ၂ပေကန်လက်ရှိရမှတ်တွေတက်မြင့်တက်လာနိုင်ပါတယ်။မြစ်သာမြေကတော့ကလေးမြို့မှာ၃လက်မကန်ဒုထရီမြေရာတိဘောမြို့ရွှေစာရံနဲ့မြင်းငံမြို့မှာ၃လက်မကနေ၁ပေကန်စစ်တောင်မြေဟာတောင်ကုန်မြို့နယ်မာတောင်မြို့မှာပေဝက်ခံစဉ်ရွှေချင်းမြေဟာရွှေချင်းမြို့မှာသုံးလမကန်ပဲခူးမြေဟာဇောင်းတို့မြို့နယ်ပဲခူးမြို့မှာသုံးလမကန်ကနေပေဝက်ခံတန်လေးမြေကတော့ဖအံမြို့မှာတပေကန်ငုံဝမြေဟာငတိုင်းချောင်းမြို့တာပေါင်းမြို့နယ်ပသိမ်မြို့မှာတော့ပေဝက်ကနေတပေကန်တွုံးမြေကတော့မအိုပင်မြို့မှာတပေခွဲကန်နဲ့ဘီလင်းမြေဟာဘီလင်းမြို့မှာပေဝက်ခံလက်ရှိရင်းမှတ်တွေထက်မြင့်တက်လာနိုင်ပြီးတောင်ရင်မြေဟာညောင်ရီမြို့မှာသုံးလမကန်လက်ရှိရင်းမှတ်တွေအောက်ကျဆင်းပါမယ်ဆက်လက်ပြီးတော့2024ခုနှစ်ဧပြီလပထမဆယ်ရက်ပတ်အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မင်္ဂလာပင်လယ်အခြေအနေကတော့မင်္ဂလာပင်လယ်အလဲပိုင်းမှာအများအားဖြင့်တာယာနိုင်ပြီးတော့ကပ္ပရိပင်လယ်ပြင်မြောက်ပိုင်းနဲ့မင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိမ်နေငယ်ဖြစ်ထွန်းနိုင်ကကပ္ပရိပင်လယ်ပြင်တောင်ပိုင်းနဲ့ကြံပင်လယ်ပင်လယ်အော်မှာတိမ်တင်းတင်းကနေတိမ်ထူထပ်နိုင်ပါတယ်။မိုးရွာသွန်းမှုအခြေအနေကတော့ကချင်ပြည်နယ်မှာရွာသွန်းမြင့်ထပ်ပုံမနိုင်ပြီးနေပြည်တော်စကိုင်းတိုင်းဒေသကြီးအောင်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာရွာသွန်းမြင့်အောင်ရွံ့နေနိုင်ကစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့တရင်းနိုင်တိုင်းဒေသကြီးမှာရွာသွန်းမြင့်ခန့်မိုးထက်ကြုံရပါမယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းတရင်းနိုင်တိုင်းဒေသကြီးနဲ့ကချင်ပြည်နယ်မှာ၃ရက်ကနေ၆ရက်ခန့်နဲ့နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရောင်တိုင်းဒေသကြီးအေရီတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာ၁ရက်ကနေ၂ရက်ခန့်မိုးထက်ကြုံရွာပါမယ်
နေပုံချိန်တွေဟာနေပြီးတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးသရင်းတိုင်းဒေသကြီးရှမ်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မော်ပြည်နယ်မှာအေပယ်လာရဲ့ပြည်မြအပူချိန်တိရစမ ဒါပြင်မိုးလေဝသ24ရက်နေ့2024ခုနှစ်လမဲ့မေလမှာမိုးတုံလီနောက်ကျနိုင်ပြီးတော့ဂျွန်လ6ရက်နေ့မှာတော့ပုံမှန်မိုးတုံလီရရှိနိုင်မယ်လို့ခန့်မှန်းခဲ့ပါတယ်။ဒါပြင်အယ်နီညိုကတော့2024ခုနှစ်ပထမပတ်အတွင်းမှာမြန်မာတိုင်းငံလုံးမှာပုံပြင်ချောက်သွင်းနိုင်ပြီးတော့အထူးသဖြင့်အေပယ်လ6ရက်နေ့9ရက်နေ့10ရက်နေ့တွေမှာနေပူချိန်တွေတိတိတသာပုံမှန်ပုံပြင်ပါမယ်။နေပူရဲ့အပြင်ထွက်ရင် ထောက်နှစ်ဆယ်လေးခုနှစ်မတ်လအတွင်းအယ်နီညိုအားပြုတ်လာပြီးတော့အေပယ်လအတွင်းအယ်နီညိုနဲ့လာနီညာဂျာနေအစင်မှာတည်ရှိနိုင်ကမေလာကနေစက်တင်ဘာလအတွင်းမှာလာနီညာအားကောင်းလာနိုင်တယ်လို့ဆိုပါတယ်ဆက်လက်ပြီးတော့လေမိုးလေဝသတုတေတီအွန်လိုင်းကဝင်ဒီရဲ့7-day ဒီနေ့အင်ပယ်လာတရနေ့ကနေလာမယ့်တနင်္ဂနွေနေ့အင်ပယ်လာ9ရက်နေ့အထိ9ရက်ရက်သက်တပတ်အတွင်းမှာမကွေးတိုင်းနေပြည်တော်မန္တလေးတိုင်းစကိုင်းတိုင်းအောင်ပိုင်းရှမ်းပြည်နယ်ကယားပြည်နယ်နဲ့သတင်းတိုင်းတိုင်းစတဲ့ဒေသတွေမှာအပူချိန်ပုံမှန်လာနိုင်ခြင်းဟာ83ရာခိုင်နှုန်းကနေ96ရာခိုင်နှုန်းထိရှိနေပါတယ်။ပုံမှန်အားဖြင့်မိုးရွာသွန်းနိုင်ခြင်းမရှိဘူးလို့လည်းဆိုပါတယ်။ကြံပြည်နယ်နဲ့
Abu Yashida Judin Kaman Jadigo don't that mean so you know. A levi mole y sha de dare dra puji mienta naiji boni jang to yare lusumare. And homia waka we out lana me. No was down mote ni jang. Livian tai cat naiji ne niya gwebi muya na me chini chipora ga luye to yame. Yigo chita tose chavone abu dango trita ka kwe ni tai jabo a jambu lake apjabane. Dabin, a bush in Pieta and I would chin in 3 pages, no soldier popia came on it. The top Nasa Ligune, Nuu, Nuigala, any new pitan swan Kamaja Yaro, Yamananga and Levi Titarima, Nebu Jenny, Dulare, a duet. Molesson and I got in Yeni Lina, Dima, Kiano, and Yangin, Yonga, Mieta, Lana, Yang, Pina Shinigale, Kamabare. A bush in Mieta Lana, Sasa Bido, Yisha Para, Nasa Dre, one Pia, one Show Yoga, Ajibia Yoga, Yakan Say Yoga, Pipon Ibare. ตรีสันนี่มาဖြစ်ပွားတတ်တဲ့ယောဂတွေလည်းဖြစ်ပွားပါမယ်။ဒါကြောင့်အထုသက်ဖြင့်ကလေးငယ်တွေတက်ကြီးယောဂတွေနဲ့နာတာရှင်ယောဂတွေနဲ့နေဖို့ချိန်မြင့်တတ်တဲ့အချိန်မှာခဲလွန်ရောင်ကြီးဓာတ်ရိုက်ထိတွေ့မှုတွေကနေရှောင်ရှားနိုင်ဖို့အတွက်အရေးအဝါသာကောင်းမွန်တဲ့နေရာတွေမှာနေထိုင်ကြဖို့နဲ့အပူချိန်မြင့်တတ်တာနဲ့ဆက်လင်းပြီးတော့ဆောင်းရံရှောင်းရံအချက်တွေကိုသတိပြုနိုင်ဖို့အသိပေးဖော်